မင်္ဂလာပါရှင်။မိုးလေဝသနဲ့ဇလဗီရညွှန်ကြားမှုဦးစီးဌာနကနေဩဂတ်စ်လ29ရက်ဒီကနေ့နေ့9နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့တွင်မုတ်တုံလီအအတင်းတင်းရှိနေပါမယ်။ဒီကနေ့ညနေထိခမန်းချက်ကတော့မန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့တွင်နေရာကွက်ကြားစကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့တွင်နေရာကျကျနေပြည်တော်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့တွင်နေရာစစ်စေကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာအနှံ့ပြားမှုထိချုံရပါမယ်။ရွှေရအောင်ပြည့်ဖြစ်ပါသည်။မိုးတိမ်ထောင်ဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးအောက်ပိုင်းရန်ကုန်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းတို့တွင်မိုးတိမ်ထောင်များဖြစ်ထွန်းလျက်ရှိပါသည်။မြမပင်လယ်ပြင်တွင်လှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကံဝရင်တစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်6ပီမှ10ပီခန့်ရှိနိုင်ပါသည်။နောက်နေ့အတွက်ခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပေါလာနိုင်ပါတယ်။နေပြည်တော်ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွှေရံရုံပြည်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွှေရံရုံ60ဖြစ်ပါတယ်ရှင်။